အသက်60အောက်ဆိုရင်ကုမယ်ငါတို့အသက်60အောက်ဆိုရင်ကုမယ်ဒီအတိုင်းပဲခင်ဗျားတို့ကျွန်တော်အခုပြောနေတာဆွီဒင်ကိစ္စတစ်ခုတည်းမဟုတ်စပိန်တို့အီတလီတို့မှာပါကိုဗစ်တအားဖြစ်တဲ့အချိန်မှာဆေးရုံဝန်ထမ်းတွေကဆုံးဖြတ်အဲ့ဒါကပါလဲဆိုတော့ခမရတို့ကျွန်တော်တို့ဗမာနိုင်ငံကိုဘလောက်ချစ်တယ်လဲစော်စော်ဝင်းကြီးပေါ့နော်လူတွေဘလောက်ယောဂဖြစ်နေတယ်လဲဆိုတော့ကျွန်တော်စာရင်းကောက်လို့ရတယ
အသက်60ကျော်တဲ့လူဆိုလို့ရှိလို့ရှိရင်ငေါ်ဖိမ့်ပဲထိုးပေးရအကာရခဲပြောက်ဆေးပဲထိုးပေးရအသက်60အောက်တွေကိုပဲကျွန်တော်တို့ကကူးရကျွန်တော်ထပ်ပြီးတော့ပြောပေးရစေဗမာလူမျိုးတွေဗမာယဉ်ကျေးမှုတွေဗမာစရိုက်တွေရှိကိုမိဘမှာကိုမိဘကိုမိဘမှာကိုမိဘငါအဖေမငါအဖေငါအမေမငါအမေပေါ့ ဘလောက်ကုန်ကုန်ငါတို့ကုမယ်ဆိုတဲ့လူတွေရှိတယ်ဒါကလူမျိုးတိုင်းဘာသာတိုင်းနိုင်ငံတိုင်းမှာရှိတယ်ကိုမိဘမှာကိုမိဘငါမိဘပဲငါချစ်တယ်မင်းကမဖြစ်သေးဘူးသေးသေးဂယုမဆိုင်ဘူးဒါပေမဲ့ကျွန်တော်တို့ကတယောက်ချင်းကိုကြည့်မှာလားကျွန်တော်ပြောတာရှင်းရှင်းလေးရဲ့နော်တယောက်ချင်းကိုကြည့်မှာလားတိုင်းပြည်အတွက်ကြည့်မှာလားတယောက်ချင်းကိုကြည့်မှာလားတိုင်းပြည်အတွက်ကြည့်မှာလား တယောက်ချင်းကိုကြည့်မှာလားတိုင်းပြည်အတွက်ကြည့်မှာလားဆိုတဲ့ကိစ္စရှိတယ်။ကျွန်တော်တို့တိုင်းပြည်တိစောက်ဖို့အတွက်လူငယ်တွေလိုအပ်တယ်။ကျွန်တော်တို့တိုင်းပြည်ကိုတိစောက်ဖို့အတွက်လူလက်ပိုင်းတွေလိုအပ်တယ်။အဲ့တော့ကျွန်တော်တို့ကမလောင်မငအောက်ဆီဂျင်ကိုကျွန်တော်တို့ဘယ်သူ့ကိုပေးမှာလဲ။မလောင်မငအောက်ဆီဂျင်ကိုကျွန်တော်တို့ဘယ်သူ့ကိုပေးမှာလဲ။ တိုင်းပြည်ကိုတိစောက်မှာသာခမည်းမိသားစုခမည်းပြိပခမည်းအသက်ကြီးရွယ်ကြီးတွေကိုစောက်ရှောက်မှာလားကျွန်တော်တို့မှာမဖြစ်မနေရွေးချယ်ရတဲ့အနေအထားဖြစ်သွားပြီကျွန်တော်မှာလူစိတ်မရှိဘူးလို့ခမည်းတို့ပြောကြပါသို့တော့ကျွန်တော်တိုင်းပြည်ကိုပဲကြည်ပါတယ်ကျွန်တော်ကိုလူစိတ်မရှိဘူးမင်းအဖေမေယာသေးပြီမင်းကဒီစကားပြောမှာပေါ့ဆိုပြီးတော့ပြောမဲ့လူတွေအများကြီးရှိ ကိုတိုင်းပြည်အတွက်ကြည်မာလားကိုတိုင်းပြည်အတွက်ကြည်မာလားဘာဖြစ်လို့လဲအီတလီတို့စပိန်တို့အီတလီတို့စပိန်တို့ဆိုတာမိဘကိုရေရေလဲလဲဘယ်လိုပြောမလဲဆိုတော့စောင့်ရှောက်တဲ့နိုင်ငံတွေဒါပေမဲ့နောက်ဆုံးရွေးချယ်စရာကြလို့ရှိရင်လူငယ်တွေကိုလူငယ်တွေကိုကုမာလားလူကြီးတွေကိုကုမာလားဆိုတဲ့ဟာကိုဆုံးဖြတ်ရတယ်တိုင်းပြည်အတွက်ဘယ်သူတွေကထပ်ပြီးတော့အလုပ်ကျွေးပြုစုနိုင်မှာလဲ ကျွန်တော်တို့ကအခုကမလောက်မငအခြေအနေဖြစ်လာပြီလောက်တဲ့ငါတဲ့အချိန်ကတော့ခင်ဗျာကြိုက်တဲ့လူအကုန်ကုလို့ရတာပေါ့လောက်ငါတဲ့အချိန်မှာကြိုက်တဲ့လူကိုအကုန်ကုလို့ရတယ်မလောက်ငါတဲ့အချိန်မှာငါတို့ဘယ်လိုစဉ်းစားမလဲအရေးခင်းတွေဖြစ်လို့စစ်တပ်ကတတ်လို့လူငယ်တွေကသေးနေပြီအရေးခင်းတွေဖြစ်လို့စစ်တပ်ကတတ်လို့လူငယ်တွေကသေးနေတော်ထဲမှာရှိနေတဲ့လူငယ်တွေကသေးနေအိုးကတော့ဗာရဲ့တိုက်ပွဲဝင
လို့မသိဘူးခမားလည်းမသိဘူးလူငယ်တွေဆုံးရှုံးနေဆိုတာစစ်တပ်ဘက်ကကောင်းနေလဲလူငယ်တွေဆုံးရှုံးအောင်မှာကျွန်တော်တို့ဘက်ကလူငယ်တွေလည်းဆုံးရှုံးအောင်မှာဒီကြတဲ့နိုင်ငံတကာထွက်ပြီးအလုပ်လုပ်မဲ့လူငယ်တွေကလည်းရှိအောင်မှာကိုတိုင်းပြည်ကိုဘလူတွေနဲ့ဘလူတီးဆောက်မလဲဒီကိုဘေးအခြေအနေကိုငါတို့ဘလို့ရင်ဆိုင်မလဲကာကွယ်ရေးကိုမေ့ထားလိုက်တော့ခင်ဗျားတို့ကာကွယ်လို့ရအောင်မရတော့ဘူးဒီသက်ပွေးမှာဒီသက်ပွေးမှာဖြစ်နေတဲ့သူတွေကိုခင်ဗျားတို့ထပ်ပြီးကာကွယ်လို့မရတော့ဘူးကုသရေးအတွက်ပဲခင်ဗျားတို့ခေါင်းထဲမှာထည့်ထားရတော့မှာအဲ့တော့ဗမာပြည်တပြည်လုံးမှာရှိနေတဲ့ပြည်သူတွေဟာနိုင်ငံကိုတီးဆောက်ခြင်းနဲ့စိတ်ဓာတ်ရှိသလားကိုကျိုးအတွက်ပဲပေါ့ငါမိသားစုငါအဖေငါအမေဒီလိုစိတ်ဓာတ်ပဲရှိသလားဘယ်သူအပြစ်မှမဟုတ်ဘူးနော်အခြေအနေကြီးကဖြစ်လာပုံမေလေးလေးပြောရင်ကျွန်တော်မှအဖေရှိတယ်အမေရှိတယ်ဆိုကျွန်တော်အဖေအမေမသိအောင်ကျွန်တော်လှုပ်ချင်တာပဲဒါပေမဲ့စဉ်းစားအဲ့တော့ဆွီဒင်နိုင်ငံအကြောင်းပေါ့ဆွီဒင်မှာအကုန်လုံးကိုသိရမှာကိုဗစ်ဖြစ်တယ်ဘာမှခင်ဗျားတို့နားစရာမလိုဘူးလော့ကဒေါင်းလည်းမရှိဘူးဘော်ဒေါင်းလည်းမရှိဘူးဘာမှမရှိဘူးမိရမိမျက်နှာဖုံးဆွတ်ချင်စော့မဆွတ်ချင်နေအကုန်ဖွင့်ပေးလိုက်ဆွီဒင်ကပြည်စုံတဲ့နိုင်ငံပြည်စုံလာတော့မှခင်ဗျားသူ့ဟာသူသတ်မှတ်ချက်ရှိတယ်နော်အသက်ဘယ်လောက်ဆိုရင်မကူတော့ဘူးဆိုတာရှိတယ်တရားဝင်တာမထုတ်ပြန်လူအခွင့်အရေးတွေအရာတရားဝင်တာသိတယ်မှာငါတို့က80ကျော်ရေးမကူတော့ဘူးဆိုပြီးစာနဲ့ပင်နဲ့မထုတ်ပြန်စေယုံနေမှာရှိပြီးသားအသက်80ကျော်တယ်ဆိုလို့ရှိလို့ရှိရင်အကြိုက်ခဲပျောက်ဆေးတို့မော်ဖိန်းတို့နော်ဟိုဘယ်လိုပြောမလဲတက်တက်တာအသက်ထွက်သွားအောင်ပဲလှုပ်တော့တာမကူတော့
ဆွေတွေမှာအောက်စားစပိန်မှာလည်းဒီတိုင်းပဲအီတလီမှာလည်းဒီတိုင်းပဲအဲ့တော့ဗမာပြည်မှာရှိနေတဲ့သူတွေဟာတရားဝင်စာထုတ်ဆရာမလို့ဗမာပြည်မှာရှိနေတဲ့သူတွေဟာတရားဝင်စာထုတ်ဆရာမလို့ဘယ်သူမှကောက်ခံခိုင်းတာမဟုတ်ဘောလန်တီယာတွေစေကုပေးမဲ့ဆရာဝင်ဆရာမတွေကိုတင်းတင်းကြပ်ကြပ်ညွှန်ကြားဖို့လိုတယ်ငါတို့ဗမာပြည်မှာငါတို့ရန်ကုန်မှာအောက်ဆီဂျင်ကပေးနိုင်တာလူဦးရေ 1000 ပဲရှိ ไอ้တော့ไอ้ตะตองมาบลูดูฤดูไปมั้ยล่ะเค้าเนี่ยรู้ยินในนามาเนี่ยนามาอะไต้90กว่าอียะยောက်ล่ะอะไต้90กว่าอียะยောက်ล่ะ23นิดก็ยောက်ล่ะเค้าเนี่ยบดุก็ยวยมั้ยล่ะเค้าเนี่ยก็เค้าส่งเผ็ดတော့อเมริกามาแล้วดีใต้มั้ย อเมริกามาตาอัพขึ้นได้เฉยๆอเมริกามาแล้วเสียวินเนี่ยย้วยเฉยอ่ะอัตแก่เลยตัวโหย้วยมั้ยล่ะอัตจี้ได้ตัวโหย้วยมั้ยล่ะสเปนมาแล้วดีใต้มั้ยอิตาลีมาแล้วดีใต้มั้ยอังกฤษมาแล้วดีใต้มั้ยไอ้တော့ခင်ဗျားတို့ဗမာပြည်သူတွေဟာเนาะဗမာပြည်မှာရှိနေတဲ့ကျန်းမာရေးဝန်ထမ်းတွေဟာဗမာပြည်မှာရှိနေတဲ့ဘောလန်တီယာတွေဟာလူနာစရင်းကိုမကြည့်တော့ပါနဲ့အောက်ဆီဂျင်စရင်းကလွဲတယ်ကျွန်တော်ထပ်ပြောမယ်เ
ဒီမှာအခုရန်ကုန်မြို့မှာစက်ရုံဘယ်နှခုရှိလဲအောက်ဆီဂျင်စက်ရုံဘယ်လောက်ထုတ်ပေးနိုင်လဲဘယ်လောက်ကိုကယ်တင်နိုင်မလဲငါတို့ကယ်တင်နေသူတွေကအသက်အရွယ်အပိုင်းခြားဘယ်လောက်နေလဲငါတို့နိုင်ငံကိုဘသူတွေကတီထောင်နိုင်မလဲခင်ဗျားတို့ဘာသာခင်ဗျားတို့စဉ်းစားပါကျွန်တော်ကိုကြိုက်တယ်လို့ဝေဖန်လို့ရတယ်ကျွန်တော်ဟာတိုင်းပြည်ကိုပဲကြည့်တာဒါကြောင့်မလို့ကျွန်တော်စဖွင့်ဖွင့်ခြင်းမှာ
the lay. Kamiaro Bama Bigo Tisaupo to a Dure Lu Adale. A che nega Kamiaro go, Mapimani, Yuiche Kai Navy. A che nega Kamiaro go, Mapimani, Yuiche Kai Navy. You know, Manea, you do gee like it. A gulo go be pinned. Mu you be Lamoma Lere Luba, Kamia Volandiaria Kenya. Damioriga, Baloma. ဟိုလက်ခံလို့ရတယ်ကိစ္စမျိုးတွေမဟုတ်ဘူးမူးတဲ့သူကိုကျွန်တော်အပြစ်မပြောဘူးသူ့အခွင့်အရေးရသူတောက်လို့ရသူ့အခွင့်အရေးရသူတောက်လို့ရတယ်ဒါပေမဲ့ကိုပိတ်ကာလာအိမ်မှာတောက်နေဗျာအဲ့လိုမဟုတ်ဘဲလမ်းမှာလဲနေတယ်ဘာမှညာမှလည်းမသိဘူးကျွန်တော်တို့တွေကလူတွေကအကုန်လုံးဒုက္ခတွေဖြစ်နေအဲ့တော့ထပ်ပြီးတော့ပြောပြရစီကဘာမကြည့်ဗမာပြည်ဗမာပြည်ကိုဘယ်လိုတိဆောက်မှာလဲခမည်းမိဘကိုခမ
အလုံးမဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လူစိတ်မရှိတဲ့ကော
ကျွန်တော်ကိုလူစိတ်မရှိတဲ့ကောင်ဆိုပြီးတော့အဲ့လိုမျိုးပြောကြပါဇာနီဆိုရင်အဘွားကျမ်းမာရေးကောင်းတာမြင်ရလို့လေဟုတ်စားဖြစ်ပါတယ်